Okay, TBH Labs နေကြိုဆိုပါတယ်ကျွန်တော်ဒီနေ့ showcase လုပ်မဲ့ product ကကျွန်တော်လုပ်မယ်လို့လည်းအရင်ကမစဉ်းစားဘူးသလိုတခါမှလည်းမလုပ်ဘူးတဲ့ product ပါ phone camera protector တွေပါဆိုပထမဦးဆုံးဒီ camera protector တွေကဘာလုပ်တာလဲလို့ပြောလို့ရှိရင် camera ကိုကာကွယ်ပေးတာဗျာလိုလို့လားဆိုတဲ့မေးခွန်းတစ်ခုထုတ်เสียရှိတယ် camera တွေကအထူးသဖြင့်ဒီ flagship phone တွေမှာပါတဲ့ဒီ glass တွေကတော်တော်ကောင်းတဲ့ sapphire glass တွေပါတယ်နဲ့လှုပ်ထားတာပြုတ်ကြရင်တော့မှတောင်ဆိုမကွဲဘူးဒါပေမဲ့တောင်မကွဲဘူးဆိုလို့လုံးဝမကွဲဘူးတော့မဟုတ်ဘူးအခက်မသိရင်ချက်ကောင်းထိသွားရင်တော့လစ်သွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါကိုကာကွယ်ဖို့အနေနဲ့တမျိုးသုံးလို့ရတယ်နောက်တစ်မျိုးကကျတော့ဖုန်းကိုအလှဆင်မှုအတွက်လည်းသုံးလို့ရတယ်ဆိုတော့ဖုန်းမှာမှ iOS user တွေရော Android user တွေအတွက်ရောနှစ်ခုစလုံးအတွက်ထုတ်ထားတဲ့ V.Jun ရဲ့ camera glass တွေအကြောင်းပြောမယ်ဆိုတော့ V.Jun brand မှာ camera protector အမျိုးအစား၃မျိုးရှိတယ်ပထမဆုံးတစ်မျိုးကကျတော့ Android user တွေအတွက် model အများကြီးရှိတယ်ပေါ့နော် model ရာနဲ့ချီရှိတဲ့ V.Jun Android camera glass ဒုတိယတစ်လုံးအနေနဲ့ကကျတော့ camera တစ်လုံးချင်းစီကိုကာကွယ်ပေးတဲ့ V.Jun ရဲ့ Galaxy glass တတိယကျတော့ camera online ကိုကာကွယ်ပေးတဲ့ V.Jun camera glass ဆိုတော့ပထမဦးဆုံးတစ်လုံးပေါ့နော်V.Jun Android camera glass အကြောင်းပြောမယ်သူ့မှာဖွဲ့စည်းပုံမှာနှစ်မျိုးရှိတယ်ဗျဖုန်းကင်မရာအပြင်ကိုပြူးထွက်တဲ့ model ဆိုလို့ရှိရင် acrylic အောက်ခံနဲ့မှန်သားနဲ့ပေါင်းပြီးတော့လုပ်တယ်ဖုန်းကင်မရာမပြူးထွက်တဲ့ဒီ flash ဖြစ်နေတဲ့ model တွေဆိုလို့ရှိရင်တစ်ချက်လုံးကိုမှန်သားနဲ့ထုတ်တယ်ဆိုတော့ V.Jun Android camera glass ရဲ့အားသာချက်ကတော့မှန်သားအထူက 0.7 mm ပဲရှိတယ်ပြီးတော့လက်မရှအောင်လို့ဘေးအခုံးပမာဏကိုသူတို့ 150C အထိခုံးပေးထားတယ်ပေါ့နော်ဒီအထူမှာအများဆုံးလုပ်လို့ရတဲ့အခုံးဆုံးလုပ်လို့ရတဲ့ပမာဏပေါ့ durability ပေါ့နော်ဘယ်လောက်ခံနိုင်ရရှိလဲဆိုတော့သူက40 kg force ကိုခံနိုင်ရအားရှိတယ်ဒီမှန်သားရဲ့မျက်နှာပြင်ချုံးမွေးမှုကို Jewel Plus မှာ wire နဲ့လုပ်ထားတယ်ဆိုတော့ Android camera glass တွေထဲမှာဒါအကောင်းဆုံးအမျိုးအစားလို့ပြောရမှာပေါ့နော်ဆိုတော့စမ်းသပ်ကြည့်ရမှာပါလဲဆိုတော့ဟုတ်ပါပြီ camera lens ရဲ့အပြင်မှာအဲ့လိုတစ်ခုလာခံထားတော့ auto focus တွေပါတယ်အဆင်ပြေပါမလားပေါ့နော်အဲ့ဒါကိုစမ်းကြည့်အောင် focus ကကြာနေမလားကြာမယ်ဆိုရင်ဘယ်လောက်ကြာလဲဘယ်လောက်အခြေအနေဆိုးလဲပေါ့ဆိုတော့ကျွန်တော်ဒီမှာစမ်းကြည့်သလောက်ဒီ main camera ရော ultra wide ရော telephoto နဲ့မှာရော camera မအုပ်မိတာမျိုးဒီဘေးမှာ vignette ဖြစ်နေတာမျိုးအဲ့ဒါမျိုးမရှိဘူး result အရာက၃မျိုးစလုံး auto focus ငြိမ်တယ် image quality မှာလည်းထိခိုက်တာမရှိဘူး okay ဒုတိယတစ်မျိုးကတစ်လုံးချင်းစီကိုကာကွယ်တဲ့ V.Jun Galaxy glass ဆိုတော့တစ်လုံးချင်းစီကိုကာကွယ်တယ်ဆိုတာခဏလေးဒါလေးဖောက်လိုက်အောင်ဆိုတော့ဘူးကိုဖောက်လိုက်လို့ရှိရင်ဒီမှာကျွန်တော်တို့ပုံမှန် screen protector တွေလိုပဲပေါ့နော် dry wipe ပါမယ် wet wipe ပါမယ်ပြီးတော့လို့ရှိရင်ဒီမှာသူရဲ့ housing လေးပါမယ်ဒီလိုတစ်လုံးချင်းစီကိုပြောတာဒါပေမဲ့ဒီလိုတစ်လုံးချင်းစီဆိုပေမဲ့တစ်လုံးချင်းစီကတ်လို့ရှိရင်အချိန်ကြာတယ်သူက installation time မှာပို့ပြီးတော့အဆင်ပြေအောင်ပို့ပြီးတော့မြန်အောင်တစ်ခါတည်းကတ်လို့ရတယ်သူက specific phone model ရဲ့lens တီနေရာတွေပေါ့နော်အဲ့ဒီတီနေရာတွေကိုကွက်တီလုပ်ပြီးတော့ထုတ်ပေးထားတာဖြစ်တဲ့အတွက်တခါလေးဒီလိုချိန်ပြီးတော့ကတ်ပေးလိုက်ရုံပဲဗျာသူတို့ပြောတဲ့ပုံစံအရတော့တစ်စက္ကန့်တွင်ကတ်လို့ရတယ်ပေါ့ပြောမိတာပြောတာကိုရီးယားတော့ဘာကတ်ကြပဲညတစ်စက္ကန့်နဲ့တော့မပြီးဆိုတော့ V.Jun Galaxy glass ရဲ့ဘေးပေါင်မှာသုံးထားတဲ့ဒီ material ကသူကအကျန်းခံတဲ့ titanium alloy ကိုသုံးထားတယ်ဘေးပေါင်အထူက 0.1 mm အထူတော့ပဲရှိတယ်ဆိုတော့ကတ်ထိုင်အရန်ကြီးမသိတာဘူးပေါ့နော်ဆိုတော့ဒီ Galaxy glass ရဲ့ဘေးပေါင်မှာလည်းလက်မလျှောက်အောင်လို့ဘေးဆောင်လေးတွေဖြတ်ထားတာလေးတွေတွေ့ရတယ်ဆိုတော့ခွာမှာကြောက်တဲ့ user တွေအနေနဲ့ဒီ Galaxy glass ကိုခွာရတာလွယ်အောင်လို့အောက်မှာနေရာလေးခပေးထားတာရှိတယ်အဲ့ဒါကိုလက်သေးလေးနဲ့ကလော်ပြီးတော့ခွာလိုက်ရုံပဲဆိုတော့ Galaxy glass ရဲ့ titanium frame နဲ့ဒီ amer printing နေရာမှာသူကပါနိုင်သမျှပေါအောင်လုပ်ပေးထားတယ်သူတို့ပြောပုံအရဆိုလို့ရှိရင် ultra wide view ပေါ့နော်အထူတွေကြတော့ဘယ်လိုပြောရမလဲပြုတ်ဆိုးတာပေါ့အရှင်ကြီးလိုက်ရင်သိတာပါတယ် okay နောက်ဆုံးတစ်မျိုးကကြတော့ဒီ V.Jun camera glass သူကကြတော့ camera module တစ်ခုလုံးကို 100% ကတ်တာ online ပေါ့နော်တော့သုံးထားတာက titanium alloy နဲ့ high alumina glass တွေကိုသုံးထားတယ်မှန်သားမျက်နှာပြင်ကိုလည်း electroplating nano wire လုပ်ထားတယ်ဒီ V.Jun camera glass မှာ version 2မျိုးရှိတယ် titanium alloy အောက်ခံပေါ်မှာ glass အပြည့်အုပ်တာရယ် camera အလုံးတိုင်းပေါ်မှာ glass အုပ်တာမျိုးရယ်နှစ်မျိုးရှိတယ်ဆိုတော့ဒီ camera အုံပေါ့နော် camera module နေရာကြိုက်တဲ့နေရာထိ camera glass ကကွဲရင်ကွဲမယ်ဖုန်းရဲ့ camera ကိုတော့အပြည့်အဝကာကွယ်ပေးနိုင်တယ်ဘာလို့လဲဆိုတော့ဒီမှန်သားအောက်မှာ titanium alloy တစ်ထပ်ကပေးထားတာ哦ဆိုတော့ဒီကောင်လည်းရှိရလို့ပဲကင်မရာတစ်လုံးချင်းစီရဲ့နေရာကိုကွက်တိချိန်ထားတာဖြစ်တဲ့အတွက်ကဲရတာတော့အရန်လွယ်တယ်ဆိုတော့ V.Jun camera glass ရဲ့ size ကကင်မရာအုံကို frame ကနေအုပ်ထားတာမျိုးမဟုတ်ဘဲနဲ့အုံအပေါ်ကနေပြီးတော့ကွက်တိအုပ်ထားတာဆိုတော့ cover တက်တာတို့ဖြုတ်တာတို့လုပ်တဲ့အချိန်မျိုးမှာကင်မရာ glass ကိုထောက်ပြီးတော့ကျွတ်ကြတာမျိုးမဖြစ်တော့ဘူးဆိုတော့ V.Jun camera glass ရဲ့ဒီဘောင်သားလေးတွေမှာအချိုင်လေးတွေလုပ်ပေးထားတယ်ဆိုတော့ဒီ camera glass ကိုကိုယ့်ဘာသာကိုတက်လို့ရတယ်ပြန်လဲခွာလို့ရတယ်သူကကော်အထူသုံးပေးထားတဲ့အတွက်ခွာပြီးသွားပြီဆိုလို့ရှိရင်လည်းပြန်ကတ်လို့ရတယ်သူကကင်မရာမဝါအောင်လို့ V.Jun camera glass နဲ့ V.Jun Galaxy glass မှာ
ဒီမျက်နှာပြင်ချုံမွေးမှုကိုတာရှည်ခံပြီးတော့သူတို့ချုံမွေးမှုလည်းပဲကောင်းတဲ့ electroplated nano wire ကိုသုံးထားတယ် durability မှာလည်းရှေ့တုန်းကပြောသားလိုမျိုးပဲနှစ်မျိုးစလုံးက high alumina glass 40 kg force အထိသူတို့ခံနိုင်ရှိတယ်ပေါ့နော်ဆိုတော့40 kg ဆိုတာကိုမြင်အောင်ပြောရရင် iPhone ရဲ့ ceramic shield ပါတဲ့ screen လေအဲ့ကောင်ကလည်း40 kg ခံနိုင်ရှိတယ်မာကျောမှုတစ်လောက်ကောင်းတာပေါ့နော်မကွဲတော့ဘူးလားဆိုတော့အဲ့လိုတော့မဟုတ်မကွဲဘူးလို့လည်းအာမမခံအောင်ကွဲနိုင်တယ်ဘယ်ဟာပဲဖြစ်ဖြစ်ကွဲနိုင်တယ်ပြုတ်ကြတဲ့အနေထားပုံမူတည်ပြီးတော့ထိခိုက်မိတဲ့အနေထားပုံမူတည်ပြီးတော့ကွဲမှာပဲမဟုတ်ဘူးကွဲနိုင်ခြင်းရှိတယ်10 သိန်းကျော်ဖုန်းတွေမှာတော့မှကွဲနိုင်သေးတာပဲပေါ့နော်ဒီကောက်မှလေးတော့မကွဲနိုင်စရာအကြောင်းတော့မရှိဘူးဆိုတော့သူတို့ရဲ့ဒီ V.Jun camera glass နဲ့ V.Jun glass ရဲ့ auto focus အနေထားကိုလည်းစမ်းကြည့်မယ်ဆိုတော့ focus ဆွဲနေတဲ့အချိန်မျိုးမှာဝါတာမျိုးမရှိသလိုမြန်လဲမြန်တယ် auto focus ကကတ်ထားတာနဲ့မကတ်ထားတာနဲ့ခွာခြားမှုမရှိဘူးဆိုတော့ V.Jun Android camera glass ကအနက်ရောင်ရှိမယ် model ပေါင်း100ကျော်ရမယ် V.Jun Galaxy Glass ကကြတော့ iPhone 11ကနေပြီးတော့ latest model အထိရတယ် model alike series alike color တွေပေါင်းစုံထုတ်ပေးထားတယ်ဆိုတော့ V.Jun camera glass လည်းတူတူပဲ okay ဆိုတော့အခု showcase လုပ်ပေးသွားတဲ့ V.Jun camera protector တွေကိုမြန်မာနိုင်ငံအနှံ့မှာဝယ်လို့ရတဲ့ဆိုင်တွေကိုကျွန်တော် description ထဲမှာရှိတဲ့ link တွေကနေပြီးတော့ဝင်ကြည့်လို့ရတယ်ဆိုတော့ဘယ်လိုမြင်လဲခင်ဗျားတို့ camera glass ကိုလိုအပ်တယ်လို့ထင်လားဒါမှမဟုတ်အလှအနေနဲ့တက်သုံးခြင်းလားခင်ဗျားတို့ရဲ့ထင်မြင်ယူဆချက်လေးတွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးသွားလို့ရသလိုသုံးမှုတဲ့သူရှိလို့ရှိရင်လည်း experience တွေကိုအောက်က comment တွေမှာဝင် share ပေးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့